အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာပါဒီနေ့မှာတော့အခုလိုမျိုး MacBook model အဟောင်းတွေကိုApple Support မလုပ်တော့တဲ့နောက်ဆုံး macOS တွေဖြစ်တဲ့ Monterey တို့ Ventura တို့နောက်ဆုံး macOS version တွေကိုဒီလို model အဟောင်းတွေမှာတင်ပြီးတော့မှဒီနောက်ဆုံး OS မှာပဲအသုံးပြုလို့ရတဲ့ Mac software တွေကိုအသုံးပြုလို့ရတဲ့အကြောင်းအရာလေးကိုအခု vlog လေးမှာပြောတတ်ချင်ပါတယ် The story you're about to hear is true. Only the names have been changed. Only the names have been changed. ဒီနေရာမှာလည်း Apple device တွေနဲ့တခြားနည်းပညာ product တွေနဲ့ကွာခြားချက်ကတော့ Apple သူ့ရဲ့ product တွေကိုတော်တော်များများကိုလွန်ခဲ့တဲ့10နှစ်လောက်က model တီကို software အထောက်ပံ့လက်ရှိချိန်ကြီးပေးပါတယ်ပေးမှလည်းဒီ set တွေမပြတ်တော့လဲ software အထောက်ပံ့ပေးနေသေးဒီပေါ်မှာလက်ရှိနည်းပညာအရအသုံးပြုလို့ရတဲ့ software တွေ run လို့ရနေမှာဖြစ်ပါတယ်ဒီနေရာမှာ iOS နဲ့ကွာတာက iOS မှာဆိုရင်တော့ iPhone 6 Plus ဆိုရင် iOS 12မှာဒီမှာပဲသူရဲ့ support ပေးတာအဆုံးသက်သွားပြီဖြစ်ပါတယ်အဲ့တော့ဒီ Mac တွေမှာလည်းအဲ့လိုပဲ iOS မှာလိုပဲသူဘယ် model ဆိုရင်ဘယ်လောက် macOS version တွေပဲပေးတယ်ဆိုတော့ဒီ software ထောက်ပံ့ပေးတယ်ဆိုတော့ဟာမျိုးရှိပါတယ်အခုဒီ macOS ကတော့ iOS လို့မဟုတ်ဘဲနဲ့ကျွန်တော်တို့ hack လုပ်ပြီးတော့တင်မယ်ဆိုရင်ဒီလိုမျိုးဒါဆိုရင်2017 model မှာ macOS Monterey ကိုတင်ထားပါတယ်ဒါဆိုရင်တော့ MacBook Pro 2015မှာ macOS Monterey ထိပဲတင်တာအောင် macOS Ventura ထိတင်ပြထားပါတယ်အဲ့လိုမျိုးနောက်ဆုံး macOS တွေတင်လိုက်ခြင်းအပြင်နောက်ဆုံး macOS version မှာပဲသုံးလို့ရတဲ့ Mac software တွေကိုလည်းအသုံးပြုသွားနိုင်မှာဖြစ်ပါတယ်အဲ့တော့ဒီကိုယ့်ရဲ့ MacBook model အဟောင်းတွေက model နှိမ့်သွားပြီးတော့ software တွေလည်းမြင့်မရတော့အခါကြတော့ဆက်မပြတ်ပေမဲ့သုံးလို့မရတဲ့လို့ကြောင်ထိုးထားရမယ့်ဒီလိုမျိုး macOS version အမြင့်တွေကိုနောက်ဆုံးထိကို hack လုပ်ပြီးတင်ခြင်းအပြင်Apple နောက်ဆုံးပေးထားတဲ့ software တွေကိုရောနည်းပညာ feature တွေကိုရောအသုံးပြုလို့ရမှာဖြစ်ပါတယ် MacBook model အဟောင်းတွေကိုနောက်ဆုံး macOS version ကိုတင်ဖို့အတွက်လိုအပ်ချက်အနေနဲ့တော့အနည်းဆုံးဒီ2008 model နဲ့ကနေပြီးတော့2015 model ကြားထဲမှာရှိတဲ့ဘယ် MacBook model မဆို Mac mini အပါအဝင် iMac တွေမှာလည်းအခုနောက်ဆုံး macOS version latest model တွေကိုတင်လို့ရမှာဖြစ်ပါတယ်ဒီ hardware requirement အနေနဲ့လိုအပ်ချက်အနေနဲ့ကတော့ Hardisk နဲ့လာတဲ့ model တွေဆိုရင်တော့ SSD လဲထားပေးရမှာဖြစ်ပါတယ်RAM အနေနဲ့ဆိုရင်တော့ RAM ကိုအနည်းဆုံး 8GB ရှိအောင်လုပ်ထားပေးရမှာဖြစ်ပါတယ်တချို့ model အဟောင်းတွေကဆိုရင်တော့ RAM 2GB သို့မဟုတ် 4GB နဲ့လာတာဖြစ်တဲ့အတွက်ဒီနောက်ဆုံး macOS version တွေက macOS line ကနေစပြီးတော့ဒါ 64bit macOS version တွေက 64bit architecture နဲ့ရေးထားတာဖြစ်ပြီးတော့မှဒီနောက်ဆုံး Vista ကနေစပြီးမှဒီသူ့ရဲ့ platform မှာmacOS တွေက 64bit architecture နဲ့ရေးထားတဲ့ software တွေကိုပဲ run မှာဖြစ်တဲ့အတွက်run အနေနဲ့တော့ requirement အနည်းဆုံး 8GB လို့မှာဖြစ်တဲ့အတွက်ဒီနှစ်ခုကိုတော့ဖြစ်မနေမြင့်ထားပြီးမှသာလည်းဒီအခုလိုမျိုးနောက်ဆုံး version macOS version ကိုတင်တဲ့ကိစ္စကိုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ SSD မြင့်ထားရမယ် run အနည်းဆုံး 8GB ရှိပြီဆိုတာနဲ့ဘယ် MacBook model မှာမဆိုနောက်ဆုံး macOS version ကိုတင်လို့ရမှာဖြစ်ပါတယ်RAM 4GB နဲ့ပဲ default လာတဲ့အခု MacBook Pro 2017 model ကိုMonterey တင်ပြီးတော့ Office View တွေမှာသုံးတဲ့ software တွေပဲ run ကြည့်တဲ့အချိန်ကြတော့တချို့ software တွေမှာအနည်းငယ်လေးလံတောင်တွေ့ရပါတယ်အဲလိုလေးလံတဲ့အတွက်ဒီ MacBook ကိုတော့ RAM 16GB support ပေးတာဖြစ်တဲ့အတွက် RAM 16GB မြင့်လိုက်ပါတယ်RAM 16GB မြင့်ပြီးသွားတဲ့အချိန်ကျတော့လက်ရှိ2017 model တနည်းအားဖြင့်တော့လွန်ခဲ့တဲ့12နှစ်လောက်က model က macOS Monterey နဲ့မှာ run တဲ့ application တွေကိုကောင်းကောင်းကြီးကင်တွယ်ပြီးတော့အလုပ်လုပ်နိုင်တာကိုတွေ့ရပါတယ်ဒီလိုမျိုး MacBook model အဟောင်းတွေကိုနောက်ဆုံး macOS version မြင့်တဲ့ service ကိုကျွန်တော်တို့မှာtechnician နဲ့သက်ဆိုင်တဲ့ technician တိုင်ပင်ပြီးတော့မှလာရောက်ဆွေးနွေးပြီးတော့မှဒီ service ကိုလုပ်ယူမယ်ဆိုရင်လုပ်လို့ရပါတယ်service ကြာမြင့်ခြင်းကတော့ရက်ပိုင်းအတွင်းပဲကြာမြင့်မှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်ရဲ့နည်းပညာပတ်သက်တဲ့ဗီဒီယိုကိုကြိုက်တဲ့ဆိုရင်တော့ YouTube channel like subscribe ပြုလုပ်ပေးထားပါဒါတော့မှ money တော့ကိုလည်းရောက်ရွှေ့ပြီးတော့အခုလိုမျိုးနည်းပညာပတ်သက်တဲ့ဆောင်းပါးတွေရော Dr.Mac ကျွန်တော် Dr.Mac ကတင်ထားတဲ့ရောင်းချတဲ့ product တွေရောဝယ်ယူလို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်